မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆေးရုပ်ကိုပါလုံခြုံရေးကျန်းချာပါစေကြောင်းPPTVအဖွဲ့သားများကစုပေါင်းမေတ္တာပို့သလာရပါတယ်။အခုအချိန်ကစပြီးတိုင်းနယ်နေနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော်PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်များသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီမှာຫນွေဦးလေးပြပါ။ ပထမဆုံးအနေနဲ့မုံရွာမြို့ပေါ်မှာစစ်ကောင်စီတပ်သားများကိုအစာရေးအဖွဲ့ကမိုင်းဆွဲပြီးပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားတအူသေးပြီးတရားရရှိသူများရှိတဲ့တရင်ကိုတင်ဆက်ပေးမှာပါ။စကိုင်းတိုင်းမုံရွာမြို့ဖျားနီလန့်ခေါ်အာဇာနီလန့်ထိပ်တွေ့ကင်းပုံးဝင်နေသည့်စစ်ကောင်စီတပ်သားများကိုအစာရေးတပ်ဖွဲ့မှဘူးခွန်ဆက်ကဦးဆောင်ပြီးအောက်တိုဘာ25ရက်ညနေ17:00ဝန်းကျင်ခန့်အချိန် မိုင်းဆွဲတိုက်ခိုက်ပစ်ခတ်ခဲ့သည့်ဖြင့်စစ်သားတအူးသေဆုံးပြီးတရားရရှိသူများရှိကြောင်းပိုခွန်စာကပြောပါရယ်။မိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားတယောက်လဲကျသေဆုံးသွားသည်ကိုမျက်မြင်တွေ့ရှိခဲ့ရပြီးထိခိုက်ဒဏ်ရာရှိသူများရှိတယ်လို့ပိုခွန်စာကဆိုပါရယ်။ကင်းပုံးဝင်စစ်ကောင်စီတပ်သားများဟာမိုင်းဆွဲခံရမှုကြောင့်ရန်တမ်းပစ်ခတ်ခဲ့ကသေဆုံးသွားတဲ့တပ်သားအလောင်းကိုကားပေ
ဘိုးခွန်စာနဲ့အဖွဲ့ဟာအောက်တိုဘာ26ရက်ဒီနေ့မနက်၄နာရီမှာလဲKTVကပြန်လာတဲ့ရင်းနှီးမြှုပ်ဖြစ်ခဲ့ပြီးတနတ်တွေလူယူနိုင်ခဲ့တယ်လို့ဆိုပါတယ်။ ဆက်လက်ပြီးမြောင်မြို့နယ်မှာအမျိုးသမီးပျောက်ကြားစစ်တီတော်များအဖွဲ့ကိုစတင်ဖွဲ့စည်းခဲ့တဲ့သတင်းကိုတင်ဆက်မှာပါ။စကိုင်းတိုင်းဒေသကြီးမြောင်မြို့နယ်တွင်အမျိုးသမီးပျောက်ကြားစစ်တီတော်များအဖွဲ့မြောင် Women Warriors MWW ကိုစတင်ဖွဲ့စည်းလိုက်ပြီးဟုယနေ့အောက်တိုဘာ 26 ရက်မှာကြေညာလိုက်တာပါ။စစ်ကောင်စီမှမတရားအာဏာသိမ်းယူခဲ့သည့်နေ့မှစ၍အမျိုးသမီးတို့သည်လည်းတပိတ်ကြောင်ပေါင်းစုံတွင်ကြားမှတန်းတူပါဝင်ခဲ့ပြီး ယနေ့တွင်တိုက်ပွဲဝင်ရန်ပြင်ဆင်နေသည့်အမျိုးသမီးများဖြစ်လာရာကြောင်းကြေညာချက်မှာဖော်ပြထားပါသည်။MWWE ရွေးချက်၄ချက်မှာအာဏာသိမ်းခြင်းအားလက်မခံတော်လှန်မှုအမျိုးသမီးများဖြစ်ကြောင်းအမျိုးသားများနှင့်နီးတူတန်းတူအာဏာရှင်ကိုတော်လှန်သည့်နေရာများတွင်အင်အားအပြည့်ပါဝင်သွားမည်ဖြစ်ကြောင်းစစ်မှန်သောဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်တည့်ရဲ့ပေါ်ပေါက်လာရေးအတွက်စွန်းစွန်းတမန်ပါဝင်မည်ဖြစ်က
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဒီနေ့ရက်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 ပြည်သူ့ကောင်စီရဲ့
सलाबी नेपीरोशी लासा खा शे ले जाऊं कागुए सिसिं ये को के मुठाना जो बंखे टके के आरे त्रिएंटन सभी मावा नेपीरोशी लासा खा शे ले जाऊं कागुए सिसिं ये को के मुठाना जो ने ला आउ कह ले जाऊं यं कागुए टाइन ตงตงยาตงตงยาโรออกโตเบอร์23ปี2565ปงควยไตไข่ไข่เกยาเรลุติชิยาบาเรอโซบาปงควยไตไข่หมู่โกเปตโนเนเมปิดุกากวยตะมรอเนโพซองดาวลุงเงเปี่ยวจาตะอภเวเนปิโรโรปูบองไตไข่เกราลุเปตโนเนเมปิดุกากวยตะมรอเยลุมุกุนเยสามญนามาทุบเปลี่ยนจินญาชาบาเรอานาเต็งสิกกองซองเมอออนไลน์กองซองเนอัจฉันพัสสะตะฮา သူနဲ့သူမိသားစုအကျိုးကိုယ်တိုင်ကြည့်ပြီးအယက်သားအစိုးရစီကအာဏာသိမ်းယူကစစ်တပ်ကအောက်ခြေဝန်ထမ်းတွေကိုလည်းအကြောင်းမျိုးမျိုးနဲ့ထိန်းချုပ်ထားမှုတွေရှိနေတယ်လို့စစ်တပ်အတွင်းလက်ရှိတာဝန်ထမ်းဆောင်နေသူတွေစီကသိရပါဗျ။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကအောက်တိုဘာလ26ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ ပြည်သူခုခံတော်လှန်စစ်တရင်အချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာနာသိန်းအကြံဖက်စစ်အုပ်စုဤပြည်သူလူထုအပေါ်အကြံဖက်ဖိနှိပ်ဖန်စီတိုက်ခိုက်တပြက်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကြကာကွယ်ပိုင်ခွင့်အရာပြည်သူခန့်စစ် People Defensive War ကိုဆင်နွှဲလျက်ရှိပါတယ်။တရင်အချက်လက်များအရာ25ရက်စေလ2021ရက်နေ့မှာရန်သူစီရေးပြတ်မှတ်12နေရာ အုတ်ချုပ်ရေးပြတ်မှတ်22ရာတို့ကိုခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြန်မာပြည်ပေါ်မှာအပြည်တိုင်ချုပ်ငြင်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများတွင်ဖြစ်ပွားပေါ်ပေါက်လျက်ရှိတာပါ။မြေပြင်မှာ
यखु तो यारे दरिं चले म्याते पोयुए पिपाने मारे शे।